စစ်ဝါဒီဒီအချင်းချင်းကြားမှာစာမှန်ထုတ်ပြီးတော့ဟောလားဖြုတ်ထုတ်သက်လုပ်နေတဲ့အကြောင်းအရာတွေအာဆိုလို့ရှိရင်ဟောလားအဲ့ဒါသူတို့ချင်းချင်းစာမှန်နဲ့ခုတ်နေကြတဲ့အခါကျတော့စစ်ဘိုလ်စစ်တပ်လော်ဘီတွေရဲ့မကြည်မနှက်ဖြစ်တာပေါ်စီပေါ်စီအတန်နေညံနေအောင်ကြားနေရပါတယ်အဲ့ဒါကဘာလဲဆိုကုန်းစည်းနှုံတက်လို့အဲ့ဒီကုန်းစည်းနှုံတက်လာတဲ့အခါကျတော့သူတို့ဘာကုန်းစည်းနှုံကြည်မြမှုတံကိုခံနေရတော့အဲ့တော့သူတို့ထောက်ခံတဲ့အဘကိုမကျေနပ်ကြဘူးမလုံတက်ရင်လုံတက်သူကိုနေရာပေးလိုက်ပါဘာညာဘာညာနဲ့လိုင်းပုံမှာပြည်သူကိုသတင်းအမှားအမြဲပေးနေတဲ့စစ်တပ်လော်ဘီမီဒီယာ channel တွေမှာကြားသည့်မြင်တွေ့နေရတယ်သူတို့အားကိုအထင်ကြီးနေတဲ့အဘတွေကကုန်စည်နှုံကြဆင်းရိတ်တဲ့ဟုတ်လားသူတို့အချင်းချင်းဘယ်အချိန်နောက်ကျောဓာတ်နဲ့အကူခံရမလဲလို့မင်းနိုင်မဆိုင်နိုင်ဖြစ်ပြီးတော့မြောက်မိခဲ့တိုင်မိတယ်လို့ကဏ္ဍမင်းကြီးဖြစ်နေတာသူတို့မသိဘူးအဲ့တော့သူတို့တာဝန်ကတော်လိုင်းအင်အားစုတွေကိုလုံခြံပြီးမဟုတ်မှမှတရင်တွေထုတ်ပြဖို့လုံပန်းနေရတာဆိုတော့မသိတာလည်းဖြစ်နိုင်တယ်သိမင်းသိညာတော်လည်းပဲအဘကမျက်မှန်ထပြီးတော့ဟောလားဖန်းစီမှာကြောက်လို့မသိကြအောင်ဆောင်တာလည်းဖြစ်နိုင်တာပေါ့အဲသူတို့မတည်သေးဘူးဆိုရင်လည်းသူတို့သိအောင်ပြောပြရတာပေါ့လေစစ်လော်ဘီတွေအားကိုးနေတဲ့ဟောလားစေကောင်းဆောင်ကြီးတွေကအချင်းချင်းအဝေးမတက်တော့ဖြုတ်ထုတ်သက်တွေလုပ်ကုန်ကြလို့အခုဆိုလို့ရှိရင်အပြောင်းလဲတွေဖြစ်ကုန်ပြီဟောလားပြည်ထောင်ဝန်ကြီးလည်းဖန်တာပြီးနောက်ပြီးတော့ဗိုလ်ချုပ်ကြီးအဲဒီကအဲမိုးအောင်မြင့်တို့ဘသူတို့လည်းဖန်တာပြီးနော်အဲ့ဒီကောင်တွေသူတို့ဖန်တာတာတယောက်နှစ်ယောက်တည်းဖန်တာတာမဟုတ်ဘူးသူတတိလိုက်ကြီးဖန်တာလားအဲ့တော့တတိလိုက်ကြီးဒီအဂတိလက်ဆောင်မှုတွေဆိုတဲ့ပြုမှုတွေနဲ့ထိပ်ပိုင်းလူယုံနေဖြစ်တဲ့ငုံမြင့်ထွန်းတို့နောက်ပြီးတော့အဲဘုံကျောင်းရန်အောင်ထွန်းတို့စီဝါကုသဒုဝင်းကြီးညွတ်အောင်တို့စုစုတွေပါပါတယ်ဟုတ်လားဒီလူတွေကအဲ့ဒီမုံမြင့်ထွန်းတို့ဆိုလို့ရှိရင်သူ့တွေ့ချင်းတယ်ဆိုလို့ရှိရင်ကုန်တယ်တွေကနေပြီးတော့သူတွေ့ချင်းနေဆိုလို့ချင်းဒေါ်လာ100,000တောင်ပေးပြီးတော့ဟောလဲသူနဲ့တွေ့ခွင့်ရဖို့အဲ့ဒါလိုအနေထားတိအောင်ကိုဖြစ်အဲ့တော့ဒီကောင်နေအဲ့ဒါလိုမြုံမြုံမြတ်မြတ်စားဝါနေရတဲ့အခါကျတော့ဒီအာဏာကိုမက်မက်မုံဘဖက်တွေ့ထားတာအဲ့တော့သူတို့ကအာဏာကြီးတွေနဲ့ဟောလာလုံပိုင်ခွင့်နေရပြီးတော့အဲ့ဒါလိုတိုင်းပြည်ရဲ့ဗန်တာတွေကိုမတရားဖြစ်အစီဒီဟောလာအစီအစားအသားမျိုးနေရတဲ့အချိန်ခါမှာဒီအောက်ခြေကစစ်သားတွေမှာမြင်ဟုတ်လားအဲ့ဒီကထမင်းတောင်နတ်မောင်မစားရတဲ့အချိန်ကြီးဒီဟိုကြုံတွေ့နေရတာပေါ့ဒီအောက်ခြေကစစ်သားတွေလည်းသိဟမတူဘူးသူတို့ကလည်းအဲ့ဒီကအောက်ခြေစစ်သားတွေကိုလည်းသူတို့ကဘိန်းကျွေးပြီးတော့စစ်တပ်ခိုင်းတာလားအဲ့ဒီကစူဆောင်းထားတာစူဆောင်းထားတာလည်းဟုတ်လားအယူမှုငမှုငချောက်တွေကိုစူဆောင်းထားတဲ့ခါကျတော့ဒီကောင်တွေကလည်းစီတိုက်ပြီးတဲ့အခါကျတော့စစ်တိုက်ဆိုတိုက်ရတာလေသူတို့ကဘေးရှူကပြီးရောမူကြီးစီသုံးဆွေးပြီးရောဆိုတဲ့ကောင်တွေကချက်များများအဲ့တော့ဘာမှစမတက်ပေမတက်ကောင်တွေကိုအဲ့ဒီရရဖမ်းဆုပြီးတဲ့အခါလူစုထားတဲ့အခါကျတော့အထက်ကဘာပဲလုပ်နေလုပ်နေဒီကောင်တွေကသူတို့စေးကြောက်မှန်မှန်ရှူကပြီးရောဆိုတဲ့လူဒန်းစားတွေဖြစ်နေတော့အဲ့နဲ့အထက်ကဖြစ်ပြနေတာကိုသူတို့အနေနဲ့မသိဘူးအဲ့ဒါကြောင့်လို့စစ်တက်ထောက်ခံတဲ့အဲ့ဒါစစ်တပ်လော်ဘီတွေကနေပြီးတော့ကုန်းစည်းနှုံကြီးတော့သူတို့လည်းခန်းနေရတဲ့အခါကျတော့အဲ့သူတို့အဘအရီကိုမကျေနပ်တဲ့အတန်တွေကအကူတလောလိုင်းပေါ်မှာဆူညာပွက်နေတာပဲအဲ့တော့အဘကနေပြီးတဲ့အခါကျတော့ဟောလေကုန်းစည်းနှုံစာစီယူကော်မတီတွေဘာတွေညာတွေဖွဲ့ပြီးတယ်ဘယ်လိုပဲဖွဲ့နေဖွဲ့နေဘယ်လိုပဲကော်မတီတွေဖွဲ့ပြီးတော့ကုန်းစည်းနှုံစာစီအောင်လုပ်လို့အဲ့ဒီစစ်တပ်ကလာတဲ့ခေါလာဒေါ်စိအီးကြောင်းစင်းနေတာအဲ့ဒီကကုန်တယ်တွေကိုသူတို့မကြုံနိုင်ဘူးတဲ့အဲ့ခါကျတော့စီစီတက်ရင်ဖမ်းမယ်ဆန်စီတက်ရင်ဖမ်းမယ်ဆိုတော့ဟိုကုန်တယ်ကဆန်ထုတ်မရောမနေလိုက်တာပေါ့အဲ့ဒါမြန်ဘာထူးဆန်းတာလဲလို့အဲ့ဒါသူတို့ဟန်ပြလေးပဲရောင်းပြတယ်ခေါလာသူတို့လာကြည့်နေလို့ဟန်ပြရောင်းပြတယ်သူတို့မကြည့်တော့ဘူးဆိုလို့ရှိရင်အဲ့ဆန်မရှိတော့ဘူးကုန်ပြီးစီမရှိတော့ဘူးကုန်ပြီးဆိုလုံးလိုက်တာပဲအဲ့တော့ကုန်းတွေပွဲစားတဲ့ဒီကောင်တွေတဲ့လေတယ်သူတို့ကလည်းဘယ်တော့မှအရှုံးခံပြီးတော့မရောဘူးဟုတ်လားအဲ့ဒါတွေကိုသူတို့ကနေမိန့်နဲ့လုပ်ရင်ရမယ်လို့ထင်းနေတဲ့ဟုတ်လားအဲ့ခပ်ပေါ်ပေါ်အတွေ့အကြုံကောင်တွေကနေပြီးတော့တိုင်းပြည်အုပ်ချုပ်မှာတော့ဒီတိုင်းပြည်မပြည့်စည်ဘယ်တိုင်းပြည်ပြည့်စည်တော့မှာလဲအဲ့တော့
ိုနဲ့တိရေဝင်းကြီးစိုးထုတ်ဆိုတဲ့ကောင်လည်းလက်စားတာကဟုတ်လားအိုးမူရရာဇာတွေကနေပြီးတော့သူ့ကိုလာစေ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 ငွေသိမ်းချောင်းချီပြီးတဲ့အခါကျတော့ကုတို့ဒီကောင်ကိုဆက်တာနေရတယ်ဟုတ်တယ်လက်ဆောင်ပန်းတာတော့ဆက်တာနေရတယ်အဲ့ဒါတွေနဲ့သူတို့ကရင်မှုနေပြီးတော့ဒီအာနာကိုဟုတ်လားသူတို့အနေနဲ့လက်မလို့ချင်ဘူးဒီအာနာကြီးဆုတ်ခွဲထားခြင်းလားဟုတ်လားအဲ့ဒါသူတို့ကတော့မဲမတမလို့တော့ဆန္ဒဘာညာပြပအဖြစ်သမားတွေဆိုပြီးတော့သူများကိုလက်ညှိုးများများချိုးမယ်သူများကိုလက်ညှိုးထိုးတဲ့ပုံပေါ်တွေကကိုယ့်အပြစ်ကိုဖုံးကွယ်ဖို့ရတဲ့သူများကိုလက်ညှိုးထိုးနေတာပဲနော်အဲ့တော့မင်းအွန်လိုင်းကမုံမြင့်ထွန်းတို့ဟုတ်လားအဲ့ဒီမှာဒုဝင်းကြီးတွေဖြစ်တဲ့ဒီအဲ့ဒီမှာညွန့်အောင်တို့ဘသူတို့ပေါ့လေနောက်ပြီးတော့အဲ့ဒီမှာသူပြည်ရေးဝင်ကြီးဆွတ်ထို့တို့အဲ့နောက်ရေမှုကျောင်းအောင်ထီးမြင့်တို့ရေမှုကြီးညံနစ်ကျော်တို့အဲ့ဒီကောင်တွေဖမ်းစစ်နေတော့လဲပဲသူတို့ပြည်သူလူတို့ရှေ့ဟုတ်လားလွတ်လပ်တဲ့တရားခွင်မှာမစစ်စီရဘူးအမှုမှန်တွေပေါ်ကုန်မှာဆိုလို့ဟုတ်လားဒီအဲ့ဒီမှာဒရင်ကြပါတဲ့ဆွထုတ်ကိုလာဖမ်းတဲ့အခါကျတော့ဆွထုတ်ကငါထီးရဲ့ထီးကြီးဆိုပြီးတော့သူလက်တိနဲ့ထိုးနဲ့လက်တိကိုကြစ်ကြစ်ပါအောင်ဆုတ်ထားတာကိုပုံကောင်ကြီးကမနေ့ဖြောင်းချပြီးတော့ဟလာသူ့ကိုအစစ်စစ်ခံဖို့ခမောင်းကိုထောင်ချမှာမဟုတ်ပါဘူးအဘာရှိပါတယ်အဘာရှိပါတယ်ဆိုတာကသူတို့ပြောတဲ့အဘာရှိပါတယ်ခမောင်းဖမ်းဆီးထောင်ချမှာမဟုတ်ပါဘူးဆိုတဲ့သူတို့ပြောတဲ့အဘာဆိုတာကစုဦးနှံရွှေဖြစ်နိုင်တော့တယ်ပေါ့လေအဲ့ဒါကြောင့်မလို့ဟောလာသူနဲ့ရင်းနှီးတဲ့ဘူဂျိုးတယောက်ကနေသူ့နားချမှာအဲ့ဒီကဘူဂျိုးဆုထုကနေပြီးတော့ဒီအဲ့ဒီမှာလုံချုံရင်းဒီအပြည့်အစုံနဲ့ဟောလာသူ့ကိုခေါ်ဆောင်ရနတ်ကိုအစီစီခံဖို့လိုက်သွားတယ်အဲ့ဒါသူ့အဖမ်းခံရတာနဲ့ဟောလာသူ့မိသားစုဝင်တွေမှာတယ်လီဖုန်းနဲ့လိုက်တယ်လီဖုန်းနဲ့လိုင်းတွေဖြတ်အင်တာနက်လိုင်းတွေဖြတ်ပြီးတဲ့အခါကျတော့ဟုတ်လားအဆက်အသွယ်တွေဖြတ်တောက်ထားတာပေါ့လေအဲ့တော့သူ့မိသားစုပါအကျေကျုပ်ဘဝနဲ့နင်းနေရပြီဖြစ်တယ်ဒါဘာကြောင့်လဲဆိုလို့ရှိရင်ဟုတ်လားအဲ့ဒါလို့နင်းနေရတယ်ဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒါသူတို့ဒီမမမကန်တဲ့ဒီစနစ်ကြီးကြောင့်ပဲဖြစ်တယ်အဲ့တော့ဒီကောင်းလေးလက်စားတယ်ဆိုပြီးတော့လူစားထိုးပေးမယ်လို့ဟုတ်လားလူစားထိုးလိုက်ပေးမယ်လို့ဒီကဟာလူစားထိုးတယ်ဆိုတော့လည်းပဲမူဝါဒဒီမူစနစ်ကြီးမပြောင်းတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘာမှဖြစ်မှာမဟုတ်ပါဘူးလူပြောင်းကစားကြည့်တာလူပြောင်းပြီးမှမူမပြောင်းရင်ဒီလွဲမှားတဲ့မူဝါဒစနစ်တင်နဲ့တွားနေတော့အဲ့ဒီအချိန်တွေကလည်းဘာမှထူမှာမဟုတ်ဘူးဒီဘုတ်ထက်ကပဲဒီဘက်ပဲဖြစ်တာမို့လို့ဘာမှထူးထူးခြားခြားဖြစ်လာမှာမဟုတ်ဘူးဆိုတာကိုအပေါ်ကြီးတို့အနေနဲ့ပြောခြင်းပါအဲ့တော့နောက်လာတဲ့ဘောင်ပလဲဒိုင်းဝင်တဲ့မကဲဘူးလို့ဘယ်သူမှမပြောနိုင်ပါဘူး။ဘာလို့လဲဆိုဒီကောင်တွေကဒီပုတ်ထည့်ရပဲဒီပဲတွေကြီးပဲစီမရှိကတ်မရှိနဲ့ဒီတိုင်းမဲ့လာမှဖြစ်တယ်။ရေကမ်းမြေကမ်းမကောင်းတဲ့ကြည်တီကုန်းတွေမှာစိုက်ပြူတဲ့ဉာဏ်ချင်းတဲ့မျိုးစေ့ကဘယ်လိုမှဟောလာရှင်သန်ထွားကျိုင်းလာတဲ့အပင်ဖြစ်ထွန်းလာနိုင်စရာအကြောင်းရှိဘူး။နိုင်ငံတကူအောင်နေခြင်းလေဆိုလို့ရှိရင်ရေကမ်းမြေကမ်းကောင်းဖို့လိုအပ်ပါတယ်။ရေကမ်းမြေကမ်းကောင်းတဲ့နိုင်ငံဆိုတာကပြည်အမျှတမှုကိုအခြေခံမှနိုင်ထားပြီးတော့လွတ်လပ်ဝင်လင်းမှုရှိရပါမယ်။ပြည်သူလူထုစံတာကိုလေးစားပြီးတော့အသိအမှတ်ပြုရမှာမယ်။ပြည်သူလူထုစံတာကိုလုံးဝဆန့်ကျင်လို့မရပါဘူး။ဒီမိုကရေစီရဲ့အခြေခံဖြစ်တဲ့မီဒီယာလူလက်ခွင့်နေရှိရမယ်မီဒီယာတွေဘက်ကလည်းတိကျခိုင်မာပြီးအချက်လက်မှန်တဲ့သတင်းမျိုးကိုတမတမရှိရှိသတ်မလိုက်ပဲနဲ့သတင်းထုတ်ပြန်ပြီးဖို့လိုအပ်ပါတယ်အဲ့တော့တရားရေးဌာနတွေကလူလက်ခွင့်ရှိရမယ်ဟုတ်လားတရားဥပဒေရဲ့အထက်မှာဘယ်သူမှမရှိရဘူးအဲ့ဒါဟာတရားဒီမိုကရေစီရဲ့စံချိန်စံညွှန်းတွေဖြစ်ပါတယ်အဲ့တော့မီဒီယာလုံးလက်ခွင့်လည်းမရှိဘူးတရားဥပဒေစိုးမှုလည်းမရှိဘူးဟုတ်လားတရားဥပဒေထက်မှအထက်ကဗိုလ်ချုပ်ကြီးတွေတက်ထိုင်လာတယ်အဲ့တော့အခုသူတို့မုံမြင့်ထုံးတို့ဘသူတို့ကိုဟုတ်လားပြည်ထောင်စုဝန်ကြီးစုထုတ်တို့ဖမ်းတာကိုပြည်သူလူထုကိုလည်းအတိမပြေရဘူးအဲ့ဒါကဘုတို့သူတို့ရဲ့ဟုတ်လားအစိုးရထုတ်တဲ့သတင်းစာတွေထဲမှာဟုတ်လားဒီကောင်းနေလက်ဆောက်လို့ဖမ်းတာပါလေဆိုတော့ပြည်သူလူထုကိုဆိုလို့ရှိရင်သူတို့အတိမပြေရဘူးလည်းမြန်မာနိုင်ငံလည်းမကြီးညာရဲဘူး
နောက်ပြီးတော့မြဝရီကလည်းမထုတ်ပြန်ရပြည်သူလူထုကိုအတိမပီးရဘူးသူတို့ချင်းချင်းမှာခြာဆားနေတဲ့ဟုတ်လားသူတို့ချင်းချင်းမှာခြာဆားနေပြီးတော့သူတို့အချင်းချင်းဆမ်းမှာခုတ်နေတဲ့ဟာတွေကိုပြည်သူလူထုကိုသူတို့ချမှတ်ပြရဘူးအဲ့တော့တော်လိုင်းအင်အားစုတွေကိုမကောင်းကြောင်းတာသူတို့အနေနဲ့ပြောနေတယ်အဲ့တော့တော်လိုင်းအင်အားစုတွေကိုဘယ်နဲ့ဖြစ်တယ်ညာနဲ့ဖြစ်တယ်နဲ့အဲ့လိုများများပြောတာကသူတို့ရဲ့မဟုတ်မသူတို့ရဲ့မတော်မတရားဟောလာလက်စားထားတာတွေကိုဖုံးကွယ်ဖို့ရအတွက်အဲ့ဒါသူတို့ကနေပြီးတော့ဟိုလူလက်ညှိုးထိုးဒီလူလက်ညှိုးထိုးအဲ့လိုဆွဆွဲနေတာဖြစ်တယ်။နောက်ပြီးတော့ပြည်ပဗျူဟာကတွေကနေပြီးတော့လွှမ်းမိုးနေလို့ဟောလာအဲမီဒီယာတွေကနေပြီးတော့ဘလို့ဖြစ်နေလို့ညနေဖြစ်လို့ဆိုပြီးအဲ့လိုသူများတဲ့လက်ညှိုးထိုးနေတာပြည်သူလူတို့ဟာဟိုတုန်းကလို့အဲ့ဒုံဝင်းနေတာပေါ့ဘူးမျက်စိပွင့်နားပွင့်ပုံပြီးဒီမိုကရေစီဆိုတော့ဘာလဲဆိုတာနားလဲဟဲ့တော့ဘောပေါ့နားလဲပုံပြီးဟဲ့လားဒီပြည်မဒရေထန်အရီရွှွန်းနေဟာဒီကမှန်နေမှားတယ်ဆိုတာသူတို့မှာဆုံးဖြတ်နိုင်တဲ့အသိဉာဏ်ကြီးရှိတယ်ဒရေမှားလို့ဒရေမှားဖို့လို့ရှင်ပြည်သူလူတို့ကဘယ်နားထောင်လဲအဲ့ဒါမြန်မာအတန်းနဲ့ဟောလဲမြဝတီတို့ကလွတ်နေဟာဒီကပြည်သူလူတို့ယုံကြည်မှုမရှိဘူးအဲ့ဒီကအချင်းချင်းကအဲ့ဒီကဒီကယုံကြည်မှုရှိတဲ့ယုံကြည်မှုတွေကဗမာပြည်တွင်းမှာပြတ်ပြသွားပြီအဲ့တော့ပြည်သူချင်းလည်းဟောလဲသူတို့ရဲ့အဲ့ဒါကတော့အာဏာရှင်တွေအဆက်ဆက်ကလုပ်ခဲ့တဲ့အကျိုးဆက်တွေကြောင့်ပဲအာဏာရှင်အဆက်ဆက်တွေကပြည်သူလူထုကြားထဲမှာအချင်းချင်းယုံကြည်မှုတွေပြတ်သွားယုံကြည်မှုတွေပြတ်ပြသွားဟောလဲအဲ့ဒါလို့လုပ်ထားကြတဲ့လူတွေတန်တရားတွေနဲ့ဒီကောင်ကဒီကောင်ကခိုးဘက်ကကောင်းမျိုးဖြစ်နေမလားဆိုပြီးတော့ဟုတ်လားလူတွေကိုကြည့်လိုက်ရင်တန်တရားတွေနဲ့ကြည့်လိုက်ကြတာအဲ့တော့လူတို့အချင်းချင်းကြားထဲမှာယုံမတန်တရားတွေကြည့်ထွားအောင်လုပ်တယ်အဲ့တော့တိုင်းရင်းသားတွေကလည်းဗမာတွေအပေါ်မှာမယုံကြည်ဗမာတွေကလည်းတိုင်းသားတွေအပေါ်မှာမယုံကြည်အဲ့လိုတော်လိုင်းအင်အားစုအချင်းချင်းကြားထဲမှာလည်းမယုံကြည်တော့မဟုတ်တော့ဘူးသူတို့အုပ်စုကြားထဲမှာကိုစစ်အုပ်စုကြားထဲမှာကိုအချင်းချင်းမယုံကြည်တော့အဲ့တော့ယုံကြည်မှုတူနဲ့တူယုံကြည်မှုဖြစ်ပြနေတဲ့နိုင်ငံမှာဘလို့မှငြိမ်းချမ်းလဲရမှာမဟုတ်ဘူးအောင်ရင်းလဲရမှာမဟုတ်ဘူးငြိမ်းချမ်းရေးအောင်ရင်းရေးငြိမ်းချမ်းတဲ့နိုင်ငံတစ်ခုဖြစ်ဖို့အောင်မြင်တဲ့နိုင်ငံတစ်ခုဖြစ်ဖို့ဆိုရင်လူတွေကတူနဲ့တူယုံကြည်မှုကိုပြန်လဲတည်ဆောက်ဖို့လိုအပ်ပါတယ်ဒီစနစ်ကြီးတိုင်ထားရင်တော့တူနဲ့တူယုံကြည်မှုကဘလို့မှဖြစ်ပေါ်လာမှာမဟုတ်ဘူးဟုတ်လားဒီစနစ်ကိုကအခြေခံထားတာကပြည်သူလူထုစံတော်ကိုမျက်ကွယ်တူထားတဲ့အာဏာရှင်စနစ်ဖြစ်တယ်။အာဏာရှင်စနစ်တည်ရှိနေတဲ့မြတ်ကလပ်ပလို့ပြည်သူလူထုရတဲ့ရထိုက်တဲ့အခွင့်အရေးဘာတစ်ခုမှရမှာမဟုတ်ဘူး။အဲဒါကြောင့်မလို့အဲဒါသူတို့အချင်းချင်းအဲဒီကသူတို့အချင်းချင်းကြားမှာခွဲဆောင်ခုတ်နေပြီးတော့မငြင်းမညွတ်ဖြစ်နေတဲ့အချိန်မှာအဲဒါတော်လိုင်းအင်အားစုတွေနဲ့အဲဒါနဗီကတွေးထုတ်ပြီးတော့ဟိုတဖက်ကသူ့လူကိုပဲတာလို့ပြီးတော့အန်ယူဂျီကိုဘာဖြစ်တယ်ညာဖြစ်တယ်ဆိုဖောင်းထုတ်နေတာကိုမျက်စိတည်းလမ်းမပြီးတော့ရောရောင်ပြီးတော့ဖောင်းမထုတ်ဖို့လိုအပ်ပါတယ်ကိုလုံးဆရာရှိတာဆက်လုပ်ပါမယ်ဟိုတော့သူတို့ကသူတို့ကွဲကွဲပြဲပြဲအဲ့ဒါကိုလုံးမဟုတ်ဘူးကိုတော်လိုင်းကြီးအောင်မြင်ဖို့တာလင်းကိုလုံးဖြစ်တယ်အဲ့ဒါကြောင့်လို့ကိုအလုတ်ကိုမျက်ချင်မပြတ်ပဲနဲ့နဘေးကပြောတာတွေကိုမယုံမဲနဲ့ဟုတ်လားဒီစေအုပ်စုပြုတ်ကြရေးအာဏာရှင်ပြုတ်ကြရေးကိုအဓိကဇောင်းပြီးတော့လှုပ်ဆောင်ဖို့လိုတယ်